အားလုံးပဲမင်္ဂလာပါဆရာကတော့စန္ဒယဝေယံလည်းဖြစ်ပါတယ်အခုဆရာပို့ချပေးမယ်သချင်းလေးကတော့မြတ်ဆရာဆိုတဲ့သချင်းလေးဖြစ်ပါတယ်ဆရာရဲ့ PNS ဝေယံလေးဆိုတဲ့ YouTube Channel လေးကိုလည်း Subscribe လုပ်ပေးကြဖို့တောင်းဆိုပါတယ် Lesson File တွေကိုအများမြင်တွေ့ရအောင် Like and Share လုပ်ပေးကြဖို့လည်းတောင်းဆိုပါတယ်အဲဒီတော့မြတ်ဆရာဆိုတဲ့သချင်းလေးကိုရှင်းမပြခင်တစ်ခေါက်တီးပြမယ်နော intro လေးပေါ့เนาะဟုတ်ပြီအဲ့တော့ဆရာအဲ့ intro လေးကိုအရင်ရှင်းပြမယ်เนาะ travel club ကိုအရင်ဒီပါမယ်ညာဘက်เนาะအားလေးအရင်ပြမယ်เนาะပြမယ်ပြီးရင်နော်ပေါင်းလိုက်ရင်မှန်တိုင်းပဲဆိုရင်အဲအဲ့တိုင်းရနော်ပြီးလို့ရှင်ရင်ဒီမှာ F လွယ်တော့လွယ်ပါတယ်ဒီလက်ငါးချောင်းအောက်တယ်နော်အဲ့နိုင်ရပြပြီးလို့ရှင်ရွှေ့ပြီနော်ပြီးလို့ရှင်ရင်နော်အဲအဲ့ဒါဟုတ်ပြီနော်ပြီးရင်လို့တစ်ဖြတ်ချင်းကျင့်เนาะပြန်ပြမယ်ช่วยบีအိုက်တန်ရမယ်နော်ပြီးရင်
င်ထိုးလေးပေါ့နော်ပြီးရင်ပြန်ပြမယ်နော်အဲအဲ့ဒါလေးပါသေးနော်ပြီနော်ကဲအဲ့ဒီပေါင်းပြမယ ဟုတ်ပြီနော်အဲ့ဒါညာဘက်နော်ဘယ်ဘက်ကြတော့တို့က C ကော့အဲအဲ့လိုတီးမယ်နော်တွဲကြည့်အောင်နော်ပြန်စီကောပဲเนาะအဲ့ဟာလေးပြန်ပြန်ပြမယ် IT ไอ้ตันยามယ်ပြီးရင် F ก็ไอ้ตาเนาะเอ๊ะเอาล่ะเพียงเอาจริงอ่ะเนาะพี่เห็นจีก็ไอ้ที่เปลี่ยนป้องจี้อ๋อเนา
ပြီเนาะပုံမှန်ဆိုရင်ပြီးရင်စီပဲပြန်လာမယ်เนาะပြန်ပြမယ်အဲ့ဒါလေကြည့်အောင်ကနအက်ရှင်ပြီးရင်ဂျီကော့ပြမယ်အဲအဲ့ဒါလေးနော်ဟုတ်ပြီနော်နည်းနည်းနည်းလေးပြန်တည်ပြမယ်Thank you.
ုတ်ပြီเนาะအဲ့တော့ပုံမှန်တိုင်းမယ်ဆိုရင好喂喏给爱情你那 intro 里边喏给阿龙们揪杂家吧阿龙们揪杂家吧